အဲ့မင်းကတော့ဘူရဲ့ဗီဒီယိုလေးရနေပြန်လေးကြိုးစလိုက်ပါရတယ်။ဒီနေ့မှတော့ဖူကမိဘရဲ့ဘလူးစကားတွေကကိုရဲ့ကလေးတွေကိုထိခိုက်စေနိုင်လို့ပြပြပေးတော့မှာဖြစ်ပါတယ်။တခါလေးကြိုက်ရင်မိဘတွေပြောလိုက်တဲ့စကားလုံးကကိုတိုင်းတစ်တိမပြူမှုဝင်မဲ့လေကိုရဲ့ကလေးတွေကိုစိတ်ထိခိုက်တာမျိုးတွေဖြစ်စေတတ်ပါတယ်။ဘလူးစကားတွေကကလေးတွေကိုစိတ်ထိခိုက်စေလို့ပြပြပေးတော့မှာဖြစ်ပါတယ်။ နမတေးတကူအားတော့ခလေးလေးကိုသူတို့ရဲ့ရုပ်ရည်နဲ့ပသက်ပြီးတော့ပြောဆိုတာပဲဖြစ်ပါတယ်။မိဘတွေကခလေးလေးကိုမင်းကအရင်ဝါရဲမင်းကအရင်ပိတ်တယ်မင်းကအရင်ရုပ်ဆိုးတယ်ပေါ့နော်။အဲ့လိုမျိုးစကားတွေကိုခလေးလေးကိုပြောတဲ့အခါမှာသူတို့ရဲ့စိတ်ထဲမှာသူတို့ရဲ့ရုပ်ရည်နဲ့ပသက်ပြီးတော့စိတ်မလုံခြုံတာတွေစိုးရိမ်တာတွေကိုခံစားရတတ်ပါတယ်။ဒါကြောင့်မို့လို့မိဘတွေကခလေးလေးကိုရုပ်ပိုင်းဆိုင်ရာနဲ့ပသက်ပြီးဒီလိုပြောနေမဲ့အစားသူတို့ရဲ့ရုပ်ပိုင်းဆိုင်ရာကဘယ်လိုပဲဖြစ်နေဖြစ်နေကိုယ့်ကိုယ်ကိုချစ်တတ်ဖို့ကိုပဲသင်ကြားပေးသင့်ပါတယ်။ အဲ S <S ့ဘမ်းနဲ့တခြားကတော့တကူပေါင်းဆန်လာပဲဖြစ်ပါတယ်။တခါကြီးကြကြလို့ရှိရင်မိဘတွေကခလေးတွေဒီလိုမျိုးပြောကြတာပေါ့နော်။အဲနှုတ်ကမလို့ချင်းနှုတ်ကမမွေးမမွေးခဲချင်းဘူးနှုတ်ကဖျက်ချလိုက်ခဲရမှပြီးတော့နည်းအစားတခြားခလေးတရားကိုပဲငါမွေးလိုက်ချင်းတယ်ဒီလိုမျိုးတွေပြောတတ်ကြတာပေါ့နော်။ဒီစကားတွေကမိဘတွေအနေနဲ့ခလေးတွေကိုလုံးဝမပြောတင်တဲ့စကားတွေပဲဖြစ်ပါတယ်။အဲကိုကခလေးတွေကို အဲ့လိုမျိုးပြောလိုက်တဲ့အခါမှာကလေးတွေစိတ်ထဲမှာဆိုရင်သူတို့ကမဖြစ်လာခဲ့တဲ့မြူးမရှိနေတဲ့မြူးပေါ့နော်အဲတေသွားလိုက်ရမှာပေါ့အဲ့လိုမျိုးစိတ်ထဲမှာတွေးမိတတ်ပါတယ်ကလေးတွေကိုဒီလိုမျိုးပြောလိုက်တာကသူတို့ရဲ့ကိုကိုကိုတံမိုးထားမှုနဲ့ဥစားနိုင်တဲ့စွန့်ရည်တွေကိုရောကြစေပါတယ်မိဘတွေကကလေးတွေကိုဒီလိုမျိုးပြောနေမဲ့အစားသူတို့ကိုချစ်ပေပြီးတော့တံမိုးထားချောင်းကိုပြသတဲ့ပါတယ်နံပါတ်3တစ်ချက်ကတော့ကလေးတွေကိုဝန်တော့ဝန်ပိုးတစ်ခုလိုခံစားစေရပဲဖြစ်ပါတယ် นึก usage อ่ะยังขัดတယ်นึกมวยอ่ะประสันยังกုံนะไอ้รู้ပြောได้အခါမှာကလေးတွေကသူတို့ခုသူတို့ဘောเนาะဝန်တို့ဝန်ဘူကြီးတစ်ခုလို့ခန်းစားနေရပြီးတော့သူရဲ့စိတ်ထဲမှာစိတ်မကောင်ဖြစ်မယ်ပြီးတော့စိတ်ဒီไกด์ไลน์မျိုးတွေလည်းဖြစ်တတ်ပါတယ်ဒါကြောင့်မို့လို့မိဘတွေအနေနဲ့ဒီလိုစကားတွေကိုလည်းရှောင်ရှားတင်းပါတယ်နံပါတ်4တစ်ချက်ကတော့နိုင်ရှင့်ပြီးတော့ပြောတာပဲဖြစ်ပါတယ် မြ IAM မောင်မလေးတွေကအညံ့ဆုံးပဲ။ညတခြားကလေးတွေကလည်းမတော်ဘူးပေါ့နော်။အဲ့လိုမျိုးနှိုင်းရှင်ပြီးတော့ပြောတာမောင်မအချင်းချင်းနှိုင်းရှင်တာပြီးတော့တခြားကလေးတွေနှိုင်းရှင်တာတွေကလည်းစိတ်ဆီဆိုင်စီပါဗါတယ်။ဒီလိုမျိုးနှိုင်းရှင်ပြီးတော့အပြောခံရတဲ့အခါမှာကလေးတွေအနေနဲ့သူတို့ကသူတို့လေးစားမှုတွေကျဆင်းလာမယ်။အဲပြီးတော့သူတို့ဘလို့ပဲစူးစားစူးစားဘယ်လိုပဲလှုပ်လှုပ်ပေါ့နော်။လုံလောက်မှမဟုတ်ဘူး။အကောင်ပြောခတ်ရမှာမဟုတ်ဘူး။ဒီလိုမျိုးတွေတွေးထင့်လာတတ်ပါရဲ့။ပြီးတော့မောင်မအချင်းချင်းမှလည်းတယောက်ကိုကြားတော့ မလပင်အပိပြီးတော့ပြောမယ်တရားဟိုကြာတော့ဖိနေပြီးတော့ပြောမယ်အဲ့လိုပြောတဲ့အခါမှာဆိုရင်တို့အချင်းချင်းကြားမှာလဲမကြင်တတ်မှုတွေမပြေလည်မှုတွေဖြစ်လာစေတတ်ပါတယ်ဒါကြောင့်မို့လို့မိသားတွေအနေနဲ့မောင်နှမတွေကိုတန်းတူခွင့်ယေးပေးပြီးတော့တန်းတူချစ်ပေးသင့်ပါတယ်ပြီးတော့တို့ကိုလွတ်လပ်တဲ့ကိုယ်ပိုင်ဘဝလေးတွေကိုတိကျခွင့်ပေးရမှာဖြစ်ပါတယ်နံပါတ်၅တစ်ချက်ကတော့ gender နဲ့စကားတွေပြောတာပဲဖြစ်ပါတယ် မင်းအရင်ညမ်းပြင်ရပဲဘယ်တော့မှလည်းတော်လာမှာမဟုတ်ဘယ်တော့မှလည်းတက်လာမှာမဟုတ်ဘူးပေါ့နော်ဒီလိုစကားတွေပြောလိုက်တဲ့အခါမှာခလေးတွေအနေနဲ့သူတို့ကိုသူတို့ယုံကြည်မှုတွေရော့ကျသွားတတ်ပါတယ်မိဘတွေအနေနဲ့ခလေးတွေကအမားတွေလုံနေခဲ့ရင်တောင်သူတို့ကိုစိတ်ရှိရှိနဲ့အဲတင်ပြပြရမယ်အားပေးရမယ်ယုံကြည်မှုရှိအောင်လုပ်ပေးရမှာဖြစ်ပါတယ်နံပါတ်6တစ်ချက်ကတော့ခလေးတွေကိုချီးကျောက်ပြောဆိုတာပဲဖြစ်ပါတယ် အင်္ဂနိူထားခဲ့လိုက်တော့မယ်။ဒီအိပ်ပြီးတော့နိုးလာတဲ့အခါမှာငါတွေးရပါမဟုတ်ဘူး။ငါပြောက်သွားလိုက်တော့မယ်ပေါ့နော်။ဒီလိုစကားတွေကိုမိဘတွေကပြောတတ်ကြပါဗါတယ်။ခလေးတွေအနေနဲ့ဒီလိုစကားတွေပြောခံရတဲ့အခါမှာသူတို့ရဲ့စိတ်ထဲမှာအဲသူတို့ချစ်တဲ့သူကသူတို့ကိုထားခဲ့မှပဲဆိုတော့အတွေးတွေစိုးရင်စိတ်တွေပြီးတော့မယုံသင်္ကာစိတ်တွေဝင်လာတတ်ပါတယ်။ ဒီလိုမျိုးစိတ်တွေစွဲနေပြီးတော့ကြည်လာတဲ့အခါမှာဆိုရင်အဲဆက်ဆံရေးတွေမှာပေါ့နော်သူငယ်ချင်းမိတ်ဆွေတွေဖြစ်ဖြစ်အဲ relationship မှာဖြစ်ဖြစ်သူတို့ကအဲသူတို့သူတို့ချစ်တဲ့သူတွေကသူတို့ထားဝဲမယ်ဆိုတဲ့စိတ်တွေပေါ့နော်မြုံတင်ကစိတ်တွေဖြစ်နေမယ်ဆိုရင်စိတ်တွေဖြစ်နေပြီးတော့အဆင်ပြေမှာမဟုတ်ပါဘူးဒါကြောင့်မို့လို့မိသားစုရဲ့အနေနဲ့ဒီလိုထိ ंछ ောက်စကားတွေကိုလည်းရှောင်ရှားသင့်ပါတယ်နောက်ဆုံးတစ်ချက်ကတော့မတည်နိုင်တဲ့ကိစ္စတွေကိုပြောတာပဲဖြစ်ပါတယ် မင်းတလှုံနိုင်တာတော်ရွေးပေးမယ်။အဲဒါလုံးနိုင်တာတော်ရွေးပေးမယ်။ပြီးတော့ဘယ်ခေါ်ရမယ်၊ဘယ်ခေါ်ရမယ်။နောက်ပတ်ကျရင်ဘယ်ခေါ်ရမယ်။အဲပြောပြီးတော့ဒီလိုစကားတွေပြောပြီးတော့ဂရတိမတီးနိုင်တဲ့အခါကျရင်ခလေးတွေအနေနဲ့မိဘတွေအပေါ်မှာယုံကြည်မှုတွေပြပြလာတတ်ပါတယ်။ဒီလိုမျိုးဖြစ်လာတဲ့အခါမှာဆိုရင်မိဘနဲ့တာတမိကြားမှာဒီဆက်ဆံရေးတွေကလည်းအဆင်ပြေမှာမဟုတ်တော့ပါဘူး။ဒါကြောင့်မို့လို့မိဘတွေအနေနဲ့တတ်နိုင်သလောက်ကိုပြောရတဲ့စကားတွေကိုဂရတိတင်းပါတယ်။ အဲ့ဒီဖူးခုပြောအပ်ခဲ့တာကတော့မိပါရဲ့အနေနဲ့ကလေးတွေရဲ့အပေါ်မှာဘလို့စကားမျိုးတွေကအဆိတ်အတောက်ဖြစ်စေနိုင်လဲ ठी ခိုက်စေလဲဆိုတာကိုပြောပြခဲ့တာဖြစ်ပါတယ်။ဖူးရဲ့ဗီဒီယိုလေးကိုကြိုက်နှစ်သက်တယ်ဆိုရင် Like နဲ့ Share လုပ်ပေးဖို့ပြောချင်ပါတယ်။ပြီးတော့ဖူးရဲ့ YouTube Channel မှာလည်း Subscribe လုပ်ထားပေးလို့ရပါတယ်။ជិစုအပိတ်ခဲ့ကြတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။အဲနောက်ဗီဒီယိုတွေမှာတွေ့ကြပါမယ်။